အားလုံးပဲမြင်ဒီနေ့မှကျွန်တော်ပြန်လာစီယုံတွေရင်းလာလေ2ရက်လောက်ကြာလို့တောင်းမှမှာဒီနေ့မှတော့ရိုဟန်နေရကျွန်တော်အတူနေဘယ်နှတောင်းလဲဆိုတော့ဒီကနေထောက်ရပါဒီကနေတောင်းသူက Master for Minecraft ဆိုရဲဟာလေးကတောင်းတာပေါ့ဒီတောင်းတယ်ဒီကကျွန်တော်ရနော်ဒီကတောင်းလာရအဲ့ကျွန်တော်ဟာဂီပေါပူလေးထားလို့ဒီကတော့အဲ့ဇွန်ဘီယာရေးလို့မတ်တွေဆိုရင်ဒီထဲမှာတောင်းလာတယ်မှာဒီမှာအများကြီးပဲကောင်းနေတော့လာမကောင်းလို့ဒီမှာမတ်တွေလည်းရှိရအတူလေးရှိစကင်လည်းရှိရဘေးလေးလည်းရှိရစကင်ကျွန်တော်မတ်ထဲကပြဝင်ရနော်အထဲမှာဆိုအကုန်ပဲဒီမှာကိုပါတောင်းနေတယ်ဒါလေးတောင်းနေတာတစ်ချက်နဲ့အောင်နေလိုက်အဲ့ပြီးတော့ဒါလေးနဲ့လိုက်နေပြီးဆောင်းလိုက်ကြောလိုက်မယ်နော်ကြောညာကြီးကိုဒါလေးနှိပ်လိုက်ထပ်ပြီးတော့ဒါလေးနှိပ်โอเคမနှိပ်ဒါလေးနှိပ်လိုက်အဲ့ပြီးမှရပြီဒေါင်းလို့အဲ့အတန်းလေးပြဝိုင်းဆိုရင်ကိုချိတ်ထားတဲ့ Minecraft ကိုထည့်ရမှာဘယ်လိုထည့်ရမလဲဆိုတော့အဲ့မှာဒါဟိုMinecraft လို့ပေါ်နေမယ်ဆိုရင်ကိုချိတ်လိုက်ပါဟိုနှိပ်ပြီးတော့ OK လို့ထားလိုက်မယ်ရတယ်ကျွန်တော်တော့ချိန်ရဘလို့ထားလိုက်နော်ဝင်လိုက်မကြည့်ဘူးနည်းနည်းတခါပြောရင်တော့ကိုကတော့ပြီးအိမ်ပဲအိမ်လိုက်တော့ဘယ်တော့မရပါဘူးဗျโอเคဒီတော့တောင်းရတာဗျဒီဟာပဲစကင်းနေဆိုရင်ဒီဟာရရှိမစတာရေပုံပွားရတယ်တခုလောက်တယ်ဒီကြည့်ရတောင်းလိုက်ဒါလေးနဲ့တောင်းလိုက်ကြော်ညာကြော်လိုက်install skin gallery နဲ့လေဘိုးက Minecraft B ဆို Minecraft B နဲ့လေကျွန်တော်ကတော့ Minecraft B ဆို gallery နဲ့ပြီးတော့ပြန်ထွက်ပြီး Minecraft တော့ဝင်ကဲ Minecraft ရရောက်ပြီဆိုတော့ chain skin နဲ့ကိုနှိပ်လိုက်မယ်ကိုစကင်ကို Minecraft ထဲကကိုမူတီးပြီး chain skin နဲ့နှိပ်တယ်ပြီးတော့ classic skin နှိပ်မယ်ဒီ classic skin နားမကောင်းနှိပ်မယ်ရတာလေးကိုနှိပ်လိုက်မယ်နှိပ်ပြီးတော့ဒီလိုနဲ့နှိပ်ပြီးတော့ကျွန်တော်တို့ခုနထားရတာလေးကိုနှိပ်လိုက်အဲ့ဆိုရင်မကြည့်နေကြခါနေနော်ရင်စအောင်ဟဲ့မတော့ကျွန်တော်ကိုရွေးခန့်နေပေါ့ဒီနားပိတ်မရရွေးမလားဘောဟာကျွန်တော်တော့ဝိုင်းဟာလေးရွေးတော့မရပါဘူးစကင်ရောဆိုတော့နောက်ထပ်တည်ကျင်ကျွန်တော်စီမေးလို့ရပါတယ်ပူဟာလေးအားလုံးဘိုင်